နေ့ကတော့ကျွန်တော် runner element အကြောင်းပြောပြပေးသွားမှာဖြစ်ပါတယ်။ကျွန်တော် runner element ကိုဗမာယူရတယ် runner element ဘာတွေလဲဆိုရင်တော့ runner element ကကျွန်တော်နောက်ဆုံး post production ပြုလုပ်တဲ့အခါမှာအသုံးပြုရလွယ်စေဖို့အတွက်ယူတာပါ။အဲ့တော့ကျွန်တော်ဗမာယူလို့ရတယ်ဆိုကျွန်တော်တို့ဒီ vray accept data တွေက runner element ဆိုတဲ့နေရာမှာယူလို့ရပါတယ်။သူ right click ထောက်လိုက်ပါဆိုကြာလာပါလိမ့်မယ်။ global illumination နေသူမှာ reflection layer တွေပါတယ်ဆိုပြီးရှိတယ်။ကျွန်တော်တို့အနေနဲ့ဘာယူရမလဲဆိုရင် runner id ယူပေးပါပြီးရင် crypto map ယူပေးပါ multi map material ယူပေးပါ multi map object ဆိုတာယူပေးပါcrypto map ကိုကြည့်အောင်သူကဒီ color ရဲ့ဒီ color လေးတွေပြတာ type ကတော့ object name နဲ့ material name တွေနဲ့သူကလာတယ်ပြီး global illumination ကိုကျွန်တော်အတူကောက် GI လို့လည်းခေါ်ပါတယ်GI လို့ပဲခေါ်ပါတယ်ပြီးရင် light mist ကကျွန်တော်အရှိမှလည်းပြောခဲ့ပါပြီနောက်ဆုံး final runner ချပြီးတဲ့အခါမှာတော့ lightning ကိုပြန်လဲပြောင်းညှိလို့ရတယ်ဆိုတဲ့သဘောပါ lightning ကတော့ lightning channel ပါlightning layer ပါအဲ့ layer တစ်ခုချင်းဒီမှာ denoise တွေပါပါတယ်တေချာပေါ့ကိုကောင်းမွန်တဲ့ resolution နဲ့ဆိုရင်တော့ denoise လေးထားပေးပါနော် denoise ကမထားလဲရပါတယ်တိတ်ပြီးတော့အခက်အခဲတော့မရှိပါဘူးframe buffer တစ်ချက်သွားကြည့်ကြအောင်ကျွန်တော်တို့ယူခဲ့တယ်ယူခဲ့လဲ specular ဆိုရင်ဒီလိုပြောင်းသွားပြီပြီးရင် reflection ဆိုလည်းဒီလိုပြောင်းသွားပြီပြီးရင် reflection ဆိုရင်လည်းဒီလိုပြောင်းသွားပြီနောက်တစ်ခုကကျွန်တော်တို့ lightning ပေါ့ဒီလိုပြောင်းသွားပြီအဲ့တော့ channel တွေ runner element ရဲ့သဘောတရားကကျွန်တော်ဒီပေါ့ final photo ကြီးတွေကမှာကျွန်တော်တို့လိုချင်တဲ့ layer တစ်ခုချင်းစီကိုရွေးထုတ်ပေးတဲ့သဘောပါဥပမာကျွန်တော်က reflection layer ယူလိုက်လို့သူက reflection ပြန်မဲ့ကောင်တွေပေါ့ reflection ပြန်စေတဲ့အရာတွေပဲသူကရွေးထုတ်ပေးတဲ့ layer ပါအဲ့လိုအသုံးပြုခြင်းအဖြစ်ဘာဖြစ်လဲဆိုတော့နောက်ပိုင်း post production တွေမှာ slap ပေးတာတွေဘာတွေပဲဖြစ်ဖြစ်ကျွန်တော်တို့ကိုယ် shot နဲ့လုပ်တဲ့အခါမှာလွယ်ကူစေတယ်ပြီးရင် post production လုပ်တာနည်းပို့ပြီး realistic ဖြစ်စေတယ်အထူးထူးပဲကျွန်တော်တို့ဒီမှာ atmosphere ဆိုလဲသူ force တွေနဲ့ပတ်သက်တဲ့ layer ပဲသူယူပေးတယ်ကျန်တဲ့ဟာတွေအကုန်လုံးအမဲအဲ့လိုသဘောမျိုးပါပြီး noise လဲပြီးတော့နောက်ဆုံး effervescent layer ကတော့ကျွန်တော်ခုနက reflection တွေ refraction တွေဒီ atmosphere တွေ environment တွေ global illumination တွေ light တွေအားလုံးပေါင်းပြီးတော့နောက်ဆုံး final result အနေနဲ့ထွက်ထားတဲ့ layer ပါ RGB မှာကျတော့တစ်ခါလေကြာရင်ကျွန်တော်ဒီ noise လေးတွေပျောက်နေတတ်တာရှိတယ်RGB color ကိုတော့ကျွန်တော်မယူ RGB နဲ့ effervescent နဲ့အတူတူပဲတို့ဆို effervescent ကပိုပြီးစိတ်ချတယ်အဲ့ဒါကြောင့် effervescent နဲ့ပဲသုံးတာအဆင်ပြေပါတယ်ကျွန်တော် runner element ကိုယူတဲ့အခါကျရင်ကျွန်တော်ဒါလေးခဏဖြတ်လိုက်ပါမယ်အဲ့တော့ဘာမှမရှိသေးခင်မှာတော့သူက right click left click ထောက်ပေးရတယ်အဲ့တော့ကျွန်တော်တစ်ခုယူလိုက်ပါပြီးသွားရင် right click ထောက်ရပါပြီးရင်တစ်ခုယူလိုက်ပါတစ်ခုယူရင်သူဒီသူ့ရဲ့ option ကပျောက်သွားတယ်အဲ့တော့ control လေးဖိပြီးကျွန်တော် line နှိပ်ပါနော် control လေးဖိပြီးကိုလိုချင်တဲ့ layer တွေ channel တွေအကုန် line နှိပ်လို့ရတယ်နောက်မှအကုန်ပေါ်ရနော်မှာ specular ဆို specular ကြာပြီ lightning ဆို lightning ကြာသွားပြီပြီးရင်ဖွင့်ချလိုက်ပါကျွန်တော် denoise စာတွေပါတယ်သူ့ရဲ့ setting တွေအကုန်ကြာတယ်အဲ့တော့ runner element ယူရခြင်းရဲ့သဘောတရားကျွန်တော်နောက်ဆုံး final post production မှာဖြစ်ကျွန်တော်ဒီ frame buffer ထဲမှာနောက်ပိုင်းပြင်တဲ့အဆင့်နဲ့အခါပဲဖြစ်အဆင်ပြေအောင်လို့ကျွန်တော်ယူကြရတာပါကျွန်တော်တို့ဒီထဲမှာပေါ့မပြင်ဘူးဆိုရင်တော့ဒီသုံးခုတော့ယူစရာတော့မလိုဘူးဒါပေမဲ့ကျွန်တော်ဒီ frame buffer ထဲမှာပြင်ချင်မယ်ဆိုရင်တော့ဒီသုံးခုကိုယူခဲ့ပေးပါအဲ့တော့ဒီနေ့ runner element လေးကတော့ဒီလောက်ပါပဲအားလုံးကျေးဇူးတင်ပါတယ်ကျွန်တော်နောက် video တစ်ခုမှပြန်လည်ဆုံတွေ့ကြပါမယ်